စေရတယ်ငယ်ငယ်မြေဝိုင်းနာကိုတက်တီသွားနဲ့ထက်တူကြတယ်ငယ်ရဲ့မပြေဆုံးခြင်းနဲ့ကြားလေးငယ်နဲ့ကိုတွေးဆုံခြင်းအလားတယ်ပြက်ကတင်ရဲ့ဆွဲဒီတိုင်းမှာငယ်ကိုလိုက်ရှာပြီးချစ်တွေပေးဖို့နဲ့မြေတိုက်ထားမယ်ငယ်ကဆောင်းရသည့်ဆန်နဲ့အေးမြတဲ့မြောက်တွေတိုက်ခတ်သည့်ခါလာဘာပေါ်တွေးကြုံမြင်မြင်လေးကိုနာကတစ်ခုလုံးရိုက်ခတ်သည့်ခါမှာဘဘာကြီးကလုံးနေငယ်ကလည်းပြုံးနေဒါပုံမှန်လိုက်ဖက်သည့်ကြများမင်းနဲ့တူတဲ့မျိုးသမီးဟာငယ်ပဲဟိုချင်းချင်းတရားဆောက်ဖတ်မရှိပါကွာလက်တန်းနဲ့ပင်လည်းပြမိုးစပ်ပွင့်နေတာကိုခင်တွေရမို့တန်ရှင်းပြီးစင်ကြယ်စွာကိုရင်နဲ့သူမတူရင်ငက်ကလေးရဲ့တင်ထဲမှာခုံမလဲကံကောင်းခြင်းကံဆိုးခြင်းတွေရအားလုံးကငယ်နေပဲဖြစ်ခဲ့တာမလို့မင်းစကြက်ပြတ်တတ်ပါဘူးဖြစ်ကွင်းနဲ့မထုံးမဲ့သားကောင်တမင်းငယ်ဟာကိုပဲလွန်ရတဲ့ငါကရှိအထီးကျနဲ့ကိုရင်မမိုးရပါတဲလို့မေဝမ်းတဲ့တီတီတာငယ်ကိုပေါ်ကလေးလို့ဆိုကချွဲဖို့တောင်းမယ်ကိုချိုးကဖဲလို့လွတ်လပ်စွာပြန်သားမှာဟုတ်ကပါရဲ့တို့နေချပန်းလေးပြူထားကိုနှလုံးသားမှာရောင်ချစ်တွေရရိုးမှာဆွဲလို့ဟောဒီအာရှတိုက်တစ်ခုလုံးမှာချစ်တွေပဲစီးစင်းနေမြေဟာငယ်ပဲပုံတိုင်းနေပြင်းလာတဲ့အချိန်အောင်ဒီမီအိမ်လေးရဲ့လင်းဟာမပြေခဲ့မမပါတဲ့တိုက်စစ်မှာဘသူကမြအနိုင်ကိုတွေတွင်းမှာလဲငယ်မင်းစီပဲလွင်လာခဲ့မြေငါကဟာမင်းပါပဲငယ်ကိုချစ်ရတယ်ငယ်ငယ်ရရေလိုက်ရင်မျက်လုံးရင်ချင်းချင်းလေးနဲ့မို့ရမ်းချဖို့ကောင်းတယ်ခွေးလေးတွေကြောင်လေးတွေမြင်လာနဲ့ကျင်လာတဲ့ငယ်စီရမြွေးထွေးရဲ့နဲ့ဖွင့်တောင်းမယ်တကယ်တပြောင်းလဲချစ်စွာမဟောင်းခဲ့လက်ချင်းချစ်ပြီးတော့လမ်းလေးတွေရှောက်မယ်ကိုလုံးငယ်တော့လို့ပေါ်ခီဗင်းကိုလှုပ်ခီပန်းလေးတွေကောက်မယ်တော်တာပန်းလေးမဖြစ်ချင်မှုငယ်ချစ်တဲ့မျိုးသားလေးဖြစ်ချင်ပါတယ်ဝမ်းနဲ့လှုပ်တဲ့လူတိုင်းကိုချင်မဖို့ကိုပတ်ကတပတ်တက်ပဲစစ်ချင်ရမယ်လူဝင်ချင်းသူကြီးငယ်ကိုရဲ့ပကုံးတက်မှာမိပြီးအေးဆက်လိုက်ပါချမ်းပါမချူပြီးပေးပြီးကြောင်နေတဲ့ကောင်းလေးကိုတက်လိုက်မယ်လေမနဲ့ကောင်းမှုတော့တဲ့ကိုလည်းမချမ်းဘူးငယ်ပေါင်းနဲ့ရတဲ့ချင်းတိုင်းလုံးကျွမ်းသူငယ်လက်ကိုလှမ်းယူဆွဲတာမဆန်းဘူးအဲ့ပြုံးနဲ့ကြောကွင်းမှာငါ့ကိုထောင်ဖမ်းသူကိုတစ်ချင်းထွန်တိုင်းမှာအောက်ကနေဝင်ဆဲတဲ့ကောင်းလေးကိုရှော့ပြီးပမာထားတာမရိုင်းဘူးမင်းစကားပဲမှန်လင်းများနဲ့ပြန်ပူစားပြီးတဲ့ချစ်သူတော့ဝင်ပါတဲ့တန်ခုအေးထားပြီးချီရသည်ရအားလုံးပုံဝပေးထားပြီးဘောတခုစားမင်းများနေမတရားရင်ငယ်နဲ့တွေ့ရပြီးနောက်ပါကြီးတဲ့လူတမ်းမောင်များသောမူဖွာပြီးတမ်းမောင်များသောတရားသည်တန်အောင်ငယ်နဲ့ဆိုဝေဒနာရှိရှင်လန်းခြင်းများကဲစွန်ခဏလေးပါငယ်လာပြီးနာရှိရင်ဘွားလာဆုံးမှာနေမမွေးရန်ကုန်မှာကြည်ပြီးမေးရှိမှကြာရှုံးရတယ်